မင်္ဂလာပါရှင် Active News Channel မှာမနက်ခင်းသတင်းတွေကိုစတင်တင်ဆက်ပေးတော့မှာဖြစ်ပါတယ်။အောက်ခုမြို့နယ်ခမာယာ6တက်တွင်စစ်ဗိုလ်တော်ကိုတသားကပြစ်ခတ်ရမှာတည်ဆုံးတဲ့သတင်းကြောင်းအားကိုပထမဆုံးအနေနဲ့တင်ဆက်ပေးမှာဖြစ်ပါတယ်။ပဲခူးတိုင်းအောက်ခုမြို့နယ်ဒိမ်မြို့ကျေးရွာစီဆိုင်ခမာယာ6တွင်စစ်ဗိုလ်တော်ကိုတသားကပြစ်ခတ်ရမှာတည်ဆုံးသွားကြောင်းတက်တွင်သတင်းမြင့်များထံမှသိရပါတယ်။ဩဂတ်စတာ1ရက်နေ့အောက်ခုမြို့နယ်ဒိမ်မြို့ကျေးရွာစီဆိုင်ခမာယာ6တွင်တက်ခွဲမှုတာဝန်ယူထားသောစစ်ဗိုလ်ရာစီကတပည့်ဖြစ်သူကိုတနက်ကြီးရှင်ခိုင်းရောင်ရင်းနောက်တပည့်ဖြစ်သူစစ်သားကတနက်ထဲတွင်ကြီးများထုတ်ပြီးချိန်တွင်ရှင်ရွယ်ဆန်းသက်ပြစ်ခတ်လိုက်ရာကြီးထိထွက်သွားပြီးစစ်ဗိုလ်ရဲ့လေပင်ကိုထိမှန်သွားပွဲချင်းမီတည်ဆုံသွားကြောင်းသိရပါသည်။ညပိုင်းစစ်ဗိုလ်ကသူတပည့်ကိုတနက်ကြီးရှင်ခိုင်းနေတပည့်စစ်သားကကြီးမရှိဘူးထင်ပြီးစစ်ဗိုလ်ဘက်ကိုလှည့်ပြီးပြစ်လိုက်တာကြီးတောင်ကတနက်မှကြံပြီးကြီးထွက်သွားလို့စစ်ဗိုလ်ရဲ့လေပင်ကိုကြီးမှန်းနေကြည်စည်းုံကိုပို့ရင်သိသွားပါတယ်ဖြစ်စဉ်ကဩဂတ်စတာ17ရက်နေ့မှာဖြစ်တယ်ပြစ်ခတ်တဲ့စစ်သားလည်းဖန်ခံထားရတယ်လို့တက်တဲ့မြေကပြောကြားပါတယ်ပြစ်ခတ်မှုကြောင့်စစ်ဗိုလ်အသေးဆုံးတဲ့တဲ့ကိုပြင်မကိုပေါက်ကြားမှုမရှိစေရန်စစ်တပ်ကတက်တွင်းမိသားစုများကိုပြင်းနေထိတွေ့ဆက်ဆံဝင်ပိတ်ပင်ထားကြောင်းတို့ရရင်ဖြစ်စဉ်နဲ့ပတ်သက်ပြီးဖုံးပြထားမရပဲတဲ့ပေါက်ကြားလာခြင်းဖြစ်ကြောင်းလည်းသိရှိရပါတယ်ဆလဘီတင်ဆက်ပေးမယ့်တဲ့ကြောင်းကတော့ဒူးဖို့ချုပ်ကြီးငယ်ဦးတမဝင်းရဲ့ဖွဲထံကကျပ်5ဘီလီယံကျော်လိမ့်လေတဲ့ဆိုပြီးအမျိုးသမီးတဦးကိုဖမ်းဆီးထားတဲ့တဲ့ကြောင်းအားကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ဒုတိယဖို့ချုပ်ကြီးငယ်ဆောင် ARD တိုင်းဝင်ကြီးချုပ်ဖြစ်သူဦးတမဝင်းရဲ့ဖွဲထံကကျပ်5ဘီလီယံကျော်ကိုလိမ့်လေတဲ့ဆိုပြီးကုမ္ပဏီတစ်ခုရဲ့မန်နေဂျင်းဒါရိုက်တာအမျိုးသမီးတဦးကိုဖမ်းဆီးထားတယ်လို့တိုင်းစကောင်စီရုံးနဲ့နှိစက်တဲ့တဲ့င်းမြေတွေထံကနေသိရပါတယ်။စစ်တကအနာသိမီနာပိုင်းမီးတောင်ပြည့်စည်သွားတဲ့ကန်တော်ကြီးတောင်မြို့မစည်းကိုတည်ပြန်လေတိစားဝင်ရရှိထားတဲ့ဂျုံဝင်းတဲဆောက်လို့ရေးကုမ္ပဏီရဲ့မန်နေဂျာဒါရိုက်တာထွန်နှွေနှွေကျော်ဆိုသူကလိမ့်လေတယ်လို့ဆိုပါတယ်။ဝင်းကြီးကျုံနဲ့အဲ့ဒီမြို့သမီးဆက်ဆံရေးနှိစက်တော့လုပ်ငန်းတွေလုပ်ဖို့မတီးပေးထားတာစေကောက်စီတက်လာကလေးကအဲ့ဒီကုမ္ပဏီကတိုင်းတွင်းမှာတင်နာအောင်လာတော်များတယ်။အလိန်ခံရတဲ့ငွေတွေကဝင်းကြီးကျုံနဲ့နေလုံတို့ငွေတွေအများဆုံးပဲတက်ခိုးလက်ကတဝက်လှူတာခံရတယ်လို့ဒေသခံစီဝါရေးလုပ်ငန်းရှင်တို့ကပြောကြပါတယ်။ဓမ္မရောကြီးဘုသင်တန်းကျောင်း ODS မဆင်64စီဒုတိယဘုချုပ်ကြီးဓမ္မဝင်းဟာဒေသောင်းရန်ကာကွယ်ရေးအကြီးချုပ်တာဝန်ထမ်းဆောင်ခဲ့ပြီး2020ပြည့်နှစ်ဒီဇင်ဘာလမှာအရင်အရာပြောင်းဆွေးခံခဲ့ရပါတယ်။အဲဒီနောက်2021ခုနှစ်ဖေဖော်ဝါရီလစစ်တကအနာသိမ့်ပြီးမှငြိမ်းချမ်းရေးဆွေးနွေးမှုကော်မတီမှပါဝင်လာပြီးနောက်ပိုင်းမှာငြိမ်းချမ်းပြီးခံရပြီး ARD တိုင်းဝန်ကြီးချုပ်ဖြစ်ပြောင်းလဲအခမ်းထားရပါတယ်။အဲ့ဒီကျပ်5ဘီလီယံကျော်ဟာလေယာဉ်ဆိုင်ပျိုးရေးနဲ့အမိုနီးယားဓာတ်မြေဩဇာရောင်းဝယ်ရေးစီမံကိန်းအတွက်စစ်ကောင်စီဝန်ကြီး၊နယ်လုံဝန်ကြီးနဲ့ဒေသခံခရိုနီတို့ရောမာဒီချေယာထဲဝင်ထားတယ်လို့သိရပါတယ်။ကျောင်းဝင်းတဲဆောင်လို့ရေးကုမ္ပဏီရဲ့မန်နေဂျင်းဒါရိုက်တာဒေါ်နေနေကျော်ဟာပြည်တော်စစ်ချက်ခရင်နဲ့ဖွံ့ဖြိုးရေးပါတီ ARD တိုင်းစီယုံရေးဖွဲ့ဝင်2010ပြည့်နှစ်ကံကြီးတော်မြို့နယ်ရဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟာဦးကျော်ဝင်းရဲ့သမီးဖြစ်ပါတယ်။ငွေတွေလိမ့်တာမဟုတ်ပါဘူး။လုပ်ငန်းခေါင်းစဉ်လွှဲသုံးထားတာပါ။စီမံချက်အတွက်နောက်ထပ်ကြက်သိမ်းပေါင်း3,000,000ထပ်ထုတ်ဖို့ပထမငွေရင်းကိုမပြနိုင်တော့အထင်လွဲပြီးဖန်ဆင်းနေတာအဲ့ဒါကိုပြည်ခိုင်မျိုးဗဟုကော်မတီဝင်တဦးကဂျောင်းဝင်းညှိနှိုင်းပေးနေတယ်အစင်းတော့မပြေသေးဘူးလို့ဒေါ်နေရွင့်ကျော်မိသားစုနဲ့နှိစက်သူတဦးကပြောကြားပါတယ်ရဲတပ်ဖွဲ့နဲ့နှိစက်တဲ့သတင်းမြစ်တွေကတော့ဒေါ်နေရွင့်ကျော်ထံက3,800ကျော်ပြန်သိမ်းစီးနိုင်ခဲ့ပေမဲ့ကျန်ငွေတွေကိုမရသေးပဲသူမရဲ့မရွှေပြောင်းနိုင်တဲ့ပိုင်ဆိုင်မှုတွေကလည်းတချို့ကိုရောင်းချတာပြီးအချို့ကမြမစည်းဝါးရေးဘဏ်မှာပေါင်းလန်းထားတယ်လို့ဆိုပါတယ်လက်ရှိစီနေမှာကျော်ဝင်းထဲဆောက်လို့ရေးကုမ္ပဏီရဲ့မန်နေဂျာဒါရိုက်တာဒေါ်နေနေကျော်ကိုဩဂတ်စတာပထမပတ်အတွင်းကဖန်စီကချုံရရမန်ယူပြီးပသိမ်မျိုးနေမြေရစကန်မှာချုံနောက်စစ်စီနေစေလို့တည်ရပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းရာကတော့ရွှေတစ်ကြက်သား38သိန်းကျော်နဲ့ဒေါ်လာဈေး3,800ကျော်အထိမြင့်တက်လာတဲ့သတင်းကြောင်းအားကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။စစ်ကောင်စီရဲ့မူဝါဒမျိုးမျိုးထုတ်ပြန်မှုတွေကြောင့်မြန်မာငွေထံမှုပုံမှုချဆင်းလာကအမေရိကန်ဒေါ်လာ3,800နီးပါးဖြစ်လာပြီးရွှေဈေးမှာတစ်ချက်သာ38သိန်းကျော်အထိမြင့်တက်လာတယ်လို့ဈေးကွက်အတွင်းသတင်းတွေရသိရပါတယ်။စစ်ကောင်စီဗဟိုဘဏ်ကဩဂတ်စတာ12ရက်နေ့ကနိုင်ငံခြားငွေကြေးနဲ့ရွှေရောင်းဝယ်ပေါ်ထမှန်တင်းကျပ်မှုတွေပြုလုပ်ပြီးအေးအေးယူမယ်လို့ပြောဆိုနေပြီးနောက်မှာအခုလိုဈေးတွေဆက်ငြိမ်မြင့်တက်လာတာပဲဖြစ်ပါတယ်။ဒီနေ့ညနေပိုင်းရွှေဈေးနှုန်းမှာတစ်ချက်သားလင်း38သိန်း1,000အထိမြင့်တက်လာပြီးအမေရိကန်ဒေါ်လာ3,800နီးပါးမြင့်တက်လာပြီးအဝယ်လိုက်နေတယ်လို့သိရပါတယ်။သူတို့ကဈေးတက်ထားတာကိုထိန်ချင်တာလားပိုတက်အောင်လုပ်နေတာလားကမသိခွဲဘူးတကယ်ကမြန်မာငွေတန်ဖိုးကထိုးစင်းနေတယ်ဒေါ်လာတအားလှုပ်ခဲများနေတော့ရွှေဈေးကထိမ့်မရတော့ဘူးငွေကြေးဖောင်းပွားမှုကိုမထိန်သိမ်းနိုင်တော့တာဘဟုဘဏ်ရဲ့ထိန်းကိုသုံးမချမှုကြောင့်လိုပဲမြင်နေလို့ရွှေလုံငန်းရှင်တဦးကပြောကြားပါတယ်မြန်မာငွေကြေးပေါ်ရင်းနှီးမြှုပ်နှံသူတွေကယုံကြည်ချက်လျော့နေလာကာ
ခိုင်မာမှုရှိရဲ့အရာတွေပေါ်မြုံနေကြပြီးစေကစားမှုတွေပုံမပြုလောက်ကစစ်ကောင်စီကလည်းဖန်စီချိန်ချောင်ရုံသားလုံနိုင်ကြောင်းလုပ်ငန်းရှင်များကဆိုပါတယ်။ကမ္ဘာရွှေစည်းရွှေတောင်စားကို $1,900 အထိကျဆင်းနေပြီးမြန်မာရွှေစည်းကမှာဒေါ်လာတန်ဖိုးမြင့်တက်နေခြင်းကြောင့်ပြည်တွင်းရွှေစည်းမကျဆင်းမီအခောက်ရွှေတစ်ချပ်သာ38သိန်းနီးပါးရောက်ရှိလာတယ်လို့သိရပါတယ်။ဒေါ်လာနဲ့ရွှေကရှင်တွဲပါပဲ။မူဝါဒတွေတစ်ခုပြီးတစ်ခုထုတ်ပြန်တာသူတို့မှဒေါ်လာကျက်လာတာဟိုပိတ်ဒီပိတ်လှုပ်တာကြောင့်အခုဟာကွက်ပေါ်လာပြီးမလူသာမကတ်သားဖြစ်နေတာတိုင်းမီကတော့ဆုတ်ပြတ်သက်သွားပြီးစီဝါရီကလည်းလည်းထူမှာမဟုတ်တော့ဘူးလို့စီဝါရီလုပ်ငန်းရှင်တယောက်ကပြောကြားပါရယ်ဈေးကောက်စီရဲ့စီမံခန့်ခွဲမှုညံပြေတာကြောင့်နိုင်ငံသားငွေရပါရလည်းများနေပါလာပြီးအမေရိကန်ရဲ့စီဝါရီပိတ်ဆို့မှုများပို့ကုန်သွင်းကုန်ပေါ်တင်းကျပ်ဖြစ်နေမှုငွေကျပ်2000နဲ့ထုတ်ဝေမှုတွေကငွေကြေးဖောင်းပွားမှုတွေကိုဖြစ်စေပြီးမြန်မာငွေတန်ဖိုးချစင်တာစီဝါရီခန္ဓာလိုက်စိတ်ခက်မှုကြီးမာပြီးကောင်စီတို့အစမတန်ကြီးမြင့်မှုတဲ့ပြည်သူများခံစားနေကြရမယ်လို့စီဝါပညာရှင်များကသုံးသပ်ထားပါတယ်။ဒီနေ့ပြည်တွင်းငွေလဲစည်းကွက်မှာထိုင်းတပတ်မြန်မာကျပ်ငွေတရားဝင်ခြင်းနဲ့ရောင်းဝယ်နေကြတယ်လို့လည်းသိရပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းကတော့စစ်ကောင်စီတပ်နဲ့လောက်ခံ PGM များထိခိုက်ဒဏ်ရာရမှုများနေပြီးတင်ငန်းညီနောင်စစ်ကောင်စီတပ်စီရင်တွင်လုံခြုံရေးတင်းကျပ်ကစီကူတာနေတဲ့သတင်းကြောင်းကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ကရင်ပြည်နယ်မြောက်ရီမြို့နယ်ရှိသင်္ကန်းညီတော်စစ်ကောင်စီစေယုံတွင်စစ်ကောင်စီတပ်နှင့်လက်ခံနေသားသော PGM များစေကူတာမှုခံယူနေ၍လုံခြုံရေးတည်ချက်ထားကြောင်းဒေသခံများထံကသိရပါသည်။ကရင်ပြည်နယ်တွင်စစ်ကောင်စီတပ်နှင့်သားသောတပ်ပူပေါင်းဖွဲ့များနှင့်ထော်လိုင်းချုပ်ဖွဲ့များဩဂတ်စတာပထမပတ်တွင်အတိုက်ပွဲများဖြစ်ပွားနေပြီးစစ်ကောင်စီဘက်မှထိခိုက်ဒဏ်ရာရရှိသူများနေ၍သင်္ကန်းညီတော်စေယုံတွင်စေကူတာမှုခံယူသူများပြနေပြီးတရင်မပေါကြအစည်းအဝေးအတွက် PGA တပ်သားများအစည်းအဝေးတွင်ဆောင်ကြည့်နေပြီးဒေသခံများအစည်းအဝေးတက်ရောက်ခွင့်မပြုကြောင်းသိရပါသည်။မြောက်ပြည်နယ်ကော်ဂရိတ်မှာအော်ကက်စတာပထမပတ်ကလေးကတိုက်ပွဲဖြစ်နေတယ်။မြောက်ပြည်မြို့နယ်တွေကလက်ခတ်တောင်စခန်းနာမှာဆိုရင်အစုလိုက်ပြုံလိုက်ထိခဲ့တဲ့အရာသာရာတွေရှိတယ်။ကား၃၄စီးနဲ့ထုတ်ရတဲ့အထိရှိတယ်။ရှေ့ပြက်လက်ပြက်တွေများနေပြီးထိခဲ့တဲ့အရာသူအများစုသင်ငန်းညီနောင်အစည်းအဝေးကိုပို့ဆောင်နေတယ်။အပြင်ကိုတရင်မပေါကြဖို့ရင်စည်းရုံမစန်းတော့တာရဲ့ကြောင့်အရတားဒေသခံတွေကိုစေယုံတက်ရောက်ခွင့်ပိတ်ထားတယ်လို့စေယုံနယ်နေဆက်သူတေဦးက ARD Time သတင်းဌာနကိုပြောကြားပါရယ်စစ်ကောင်စီတပ်ကလက်နေကြီးများဖြင့်ရန်တမ်းပစ်ခတ်၍ထိခိုက်ဒဏ်ရာရရှိတဲ့ဒေသခံစုမှာတင်ငန်းညီနောင်စစ်ကောင်စီစေယုံနယ်စေကူသားဝင်များရှိပြီးမြောက်ရီမြို့ပေါ်ရှိစေယုံကိုတက်ရောက်ပြီးစေကူသားမှုနေရသူများကြောင်း၎င်းကဆက်လက်ပြောကြားပါရယ်ထော်လန်ရေးထုတ်ဖွယ်များကင်းပြည်နယ်တွင်ရှိစစ်ကောင်စီတပ်စခန်းများကိုထိုးစစ်ဆင်တိုက်ခိုက်မှုများလှုပ်ဆောင်နေပြီးစစ်ကောင်စီတပ်မှစခန်းစုံကထွက်ပြေးမှုများရှိလာတဲ့အပြင်လက်နက်ကင်းရဲများနဲ့ဒူလာရပူပေါင်းတဲ့စစ်ကောင်စီတပ်သားများရှိကြောင်းထော်လန်ရေးထုတ်ဖွယ်ဝင်များထံကသိရပါသည်။တရင်တင်ဆက်မှုကိုကစ်တာခနာရနာဝင်ပြုပါရှင်။ဆောင်းမြော်ကြည့်ရှုနာဆင်အားပေးချတဲ့ပရိသတ်တယောက်ရှင်စီကိုလည်းကျေးဇူးထူးဝင်တင်ရှိပါရစေရှင်။